ကချင်လူလိုက်ရေးတမတော် KNY ရဲ့စစ်ဦးစီးချုပ်ကွဲလွန်သွားတာဟာကချင်ပြည်နဲ့ကချင်လူမျိုးတွေအတွက်တည်းမကပဲအဖိနှိတ်ခံမြန်မာပြည်သူလူထုတရက်လုံးအတွက်ပါကြီးမားတဲ့ဆုံးရှုံးမှုတစ်ခုဖြစ်တယ်လို့ညီနာမဟာမိတ်တုံးဖွဲ့ကထုတ်ပြန်လိုက်ပါတယ်ညီနာမဟာမိတ်တုံးဖွဲ့ရဲ့မေလ15ရက်နေ့ပုဒ္ဓဟူးနေ့ထုတ်ပြန်ချက်ထဲလက်ရှိနိုင်ငံရဲ့အခင်းကျင်းအပြင်စေရေကဏ္ဍမှာလည်းရှေ့တန်းစစ်မြေပြင်မှာပဲအတိကတာဝန်ယူခဲ့သူစေရေအောင်မြင်မှုတွေမှာအခရာကြတူအဖြစ်အတိမပြုဂုဏ်ယူတယ်လို့ဆိုပါတယ်အတဲယောဂခန်းစားနေရတဲ့ KNY စစ်ဦးစီးချုပ်ဟာမေလ17ရက်နေ့ညနေ6နာရီကျော်အချိန်က KNY KNY ဌာနချုပ်လိုက်စာမြို့မှာကွဲလွန်သွားတာဖြစ်တယ်လို့ KNY ပြောခွင့်ရဗိုလ်မှူးကြီးနော်ဘူးကပြောပါရယ်2023နှစ်စက်မှာ KNY စစ်ဦးစီးချုပ်အဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဒုတိယဗိုလ်ချုပ်ကြီးခေါင်လုံးဟာ KNY ထဲကို1988ကစတင်ဝင်ရောက်ခဲ့ပြီးသူကွဲလွန်ချိန်မှာအသက်62နှစ်ရှိပြီဖြစ်ပါတယ်